ဒီဇိုင်းပုံစံအသစ်နဲ့မိုခိုလာကော်ဖီအကောင်းဆုံးကော်ဖီစီးတွေကိုအခေချင်းနည်းပညာနဲ့ပြုလုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးချင်းစီရဲ့ထူးခြားရတာမိုခိုလာမြန်မာနိုင်ငံမှာရှိတဲ့ပြည်내နဲ့တိုင်း14ခုတည်းကဒေသအနှံမှာပြင်းထန်အဆုတ်ရောင်ယောဂဖြစ်တဲ့ COVID-19 ယောဂပိုးကူးစက်ခံရမှုဟာတဖြည်းဖြည်းမြင့်တက်လာပြီးအခုဆိုရင်လူဦးရေ1000ကျော်ကူးစက်ခံနေရပြီဖြစ်ပါတယ်။မြန်မာနိုင်ငံမှာမတ်လ23ရက်မှာယောဂပိုးစတင်ကူးစက်ခံခဲ့ရပြီးမေလကုန်လောက်ကစပြီးယောဂကူးစက်မှုငြိမ်သက်သွားခဲ့ကအခုဩဂုတ်လလည်းကစပြီးရခိုင်ပြည်နယ်အတွင်းမှာယောဂကူးစက်မှုပြန်လည်ဖြစ်ပေါ်လာခဲ့ပါတယ်။အခုလိုယောဂကူးစက်မှုပြန်လည်မြင့်တက်လာမှုကိုမြန်မာပြည်သူတွေကဒုတိယလှိုင်းလို့သတ်မှတ်လာကြပြီးဗိုင်းရပ်ပိုးဟာလည်းမျိုးရိုးဗီဇပြောင်းလဲကကူးစက်မှုပုံမြင်လာသလိုအရေးအတွက်လည်းပုံများလာပါတယ်။အခုလိုကူးစက်မှုတွေဖြစ်ပွားနေချိန်9လကျော်အတွင်းမှာ COVID-19 လောကမကူးစက်ခံရတဲ့ပြည်နယ်တစ်ခုရှိပြီးအဲ့ဒီပြည်နယ်ကတော့ကယားပြည်နယ်ပဲဖြစ်ပါတယ်။ဒေသခံပြည်သူတွေဟာ COVID-19 ယောဂမကူးစက်အောင်ကြိုတင်ကာကွယ်နေထိုင်ကြပေမဲ့စိုးရင်ကြောက်လန့်စိတ်တွေရှိနေကြပြီးပင်လောင်းမြို့ကနေကယားပြည်နယ်လွိုက်ကော်မြို့တိတိမင်္ဂလာဈေးမှာဈေးလာရောက်တဲ့အသက်82နှစ်အရွယ်ဒေါ်ဖွားနုကတော့သူ့ရဲ့စိုးရိမ်စိတ်ကိုအခုလိုပြောပြပါဗျ။ဘောစိုးရိမ်ရတာဘောသူတို့ပြောတာလေရှင်ပြတ်နေပါလေ။အဆက်ချူလိုက်တော့ပြတ်နေတော့ပါလေ။ဘာပြောရမလဲ။ဟိုခံချိုးလို့ရှင်နာစီလို့ရှင်ဖုံးအုပ်ထားတယ်မဖြစ်သေးဘူး။ဘယ်လောက်မှကြားသေးဘူးလူစေတာလည်းမကြားသေးဘူး။အဲ့ဒါယောဂကုရခရပြီနဲ့ဆက်မှာကကုရလည်းကမကြရသေးဘူး။ဘယ်သူဟိုရန်ကုန်မှာမန္တလေးမှာပြကြတယ်။အဲ့လိုမျိုးကရားပြည်နယ်ဟာကုန်းတွင်းပိတ်ပြီးနေတခုဖြစ်ပြီးထိုင်းနိုင်ငံနဲ့နယ်စပ်ချင်းထိစပ်နေပြီမဲ့နယ်စပ်နယ်နိမိတ်အေရီးယားနဲ့တလို့မြန်မာနိုင်ငံရဲ့တခြားနယ်စပ်ကြီးတွေလောက်နယ်စပ်ကုန်သွယ်ရေးလမ်းကြောင်းသိမ့်မရှိပါဘူး။နောက်ပြီးပြည်ရင်းခရီးသွားလာရောက်လည်ပတ်မှုကလည်းတခြားပြည်နယ်နဲ့တိုင်းဒေသကြီးတွေနဲ့နှိုင်းချင်လိုက်ရင်နည်းပါတယ်လို့ဆိုရမှာပါ။COVID-19 ယောဂပိုးကူးစက်ခံရမှာကိုစိုးရိမ်စိတ်ရှိပေမဲ့လည်းမိသားစုစားဝတ်နေရေးအတွက်ဈေးလာရောက်နေရတယ်လို့ဒေါ်နန်းရှယ်ရီကပြောပါတယ်။စိုးရိမ်ကကြောက်တယ်ဗောသမီးရဲ့နော်။ကိုမိသားစုလည်းကြောက်တယ်ရွာအတွက်လည်းကြောက်တယ်နော်။အဲ့လိုမျိုးအကုန်ကြောက်တယ်ဗော။ပြောမယ်ဆိုအကုန်ကြောက်တယ်။ဟိုစားဖို့လိုပါလို့ပို့လို့ရှိရင်အရောက်တွေမရောရရလို့ရှိရင်တော့မထွက်ဘူးဗောအိမ်ကပင်ကနော်။ဒါစားဖို့နေ့တိုင်းစားနေတော့မထွက်လဲဟင်းဖို့တွေပါလေလို့နေနော်။အခုချိန်အထိကယားပြည်နယ်မှာ COVID-19 ယောဂကူးစက်ခံရသူမရှိသေးပေမဲ့တန်တရားနဲ့အသွားအလာကန့်သတ်စောင့်ကြည့်သူတွေတော့ရှိနေပြီးသူတို့စီကနှာခေါင်းတုပ်ဖက်အာခေါင်းတုပ်ဖက်တွေယူပြီးရန်ကုန်နဲ့မန္တလေးကိုပို့ပြီးစစ်ဆေးရတာပါအခုလိုယောဂဖြစ်ပွားမှုမရှိတာနဲ့ပတ်သက်ပြီးကျန်းမာရေးစစ်ဆေးချက်အဖြေအားနဲ့ချက်ကြောင့်ပိုးမတွေ့တာလည်းဖြစ်နိုင်တယ်လို့ကယားပြည်နယ်ရဲ့ဘက်အဖွဲ့အစည်းတစ်ခုကအခုလိုသုံးသပ်ပါတယ် COVID-19 ရဲ့သဘောတဘာဝအရ48နာရီအတွင်းစစ်ရင်ပို့ပြီးတော့မှကိုတိကျတဲ့အဖြေရပြီ48နာရီကြောရင်အဖြေတွေကမတိကျတော့ဘဲနဲ့ဆက်နမူနာအထဲမှာပါလာတဲ့ဘိုးတွေကသေသွားနိုင်တယ်ဟိုအဖြေအနေနဲ့ကလည်း negative ပဲဖြစ်တယ်ဆိုတာမျိုးတွေကိုလေ့လာတဲ့အတွက်ကြောင့်မို့လို့ကိုကျွန်တော်တို့ဒီအနေနဲ့ဆိုရင်ဒီ48နာရီကြောမှပဲတောက်လျှောက်စစ်နေတဲ့အတွက်ကြားပြည်နယ်ဒီ covid negative ပဲတောက်လျှောက်ဖြစ်နေတဲ့ပြည်နယ်လားဆိုတာတန်တရားရှိပါတယ်။အဲ့လိုတန်တရားရှိတဲ့အတွက်ကြောင့်မို့လို့မေလာကုံလောက်မှာကျွန်တော်တို့ဒီအနေနဲ့ဒါကိုဟိုဆိုရှယ်မီဒီယာတွေကနေပြောဆိုလာတဲ့အတွက်ကြောင့်မို့လို့ကိုဒီနောက်ပိုင်းမှာဆွဲရယူတဲ့အချိန်တွေပို့တဲ့အချိန်တွေစစ်ဆေးတဲ့အချိန်တွေကိုပြည်နယ်အစိုးရကနေပြီးတော့မှထုတ်ပြန်မှုမရှိသလိုကျွန်မရဲ့ဌာနကလည်းထုတ်ပြန်မှုမရှိလာတော့ဘူး။နှစ်ကိုကာလကတော့เนาะဧပြီ၊မေ၊ဇွန်လအစလောက်အထိကတော့အားလုံးဒီ48နာရီကြော်ပြီးမှပဲစစ်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုတော့ဟိုကိုဗစ်ကင်းစင်ပြည်နယ်ဖြစ်နေရှိနေချင်းလို့ကျွန်တော်တို့သတ်မှတ်ရကနေအဲ့ဒီအပေါ်မှာကိုပဲဆက်ပြီးတော့ထိမ့်သိမ့်လို့တဲ့အတွက်ကြောင့်မို့လို့တောက်လျှောက်ဒီလိုပုံစံမျိုးနဲ့ပဲသွားသလားဆိုတာမျိုးကိုကျွန်တော်တို့ပြည်နယ်သူပြည်နယ်သားတွေအနေနဲ့တန်ရရှိပါတယ်။ COVID-19 ယောဂပိုးကူးစက်ခံရမှာကိုစိုးရိမ်စိတ်ရှိပေမဲ့လည်းတိရိမင်္ဂလာဇေရဲမှာပဲမတ်စ်တွေရောင်းသလိုယောဂစိုးရိမ်မှုကိုတရားနဲ့ဖြေနိုင်ဖို့ရည်ရွယ်ပြီးတရားစာအုပ်တွေပါရောင်းချတဲ့ဘိုက်ကောမျိုးထဲမှာနေထိုင်တဲ့ဥအောင်ဝင်းကအခုလိုပြောပြပါဗျ။အကြောက်ဆုံးအဲ့ကိုပစ်ကိုပဲခုဒုတိယပေါ်လာတာမှအဲ့ပိုးစိုးရိမ်စိုးရိမ်တော့ဘာဆိုရင်နောက်ဆုံးမဲ့ဒီဘုရားစာအုပ်လေးရောင်းရယ်ပေါ့နော်။ COVID-19 ပြောက်ချင်းဒီဘုရားစာလေးရွတ်ပါလို့ရွတ်တဲ့အတွက်ဘာဖြစ်လာမလို့ဆိုတော့လက်လက်ပါးတွေနှာခေါင်းနှက်မြက်တွေကပ်မယ်
အဲနောက်တစ်ခုကစာရီဖက်နေကြံပြီအိမ်လေးမှာပဲညီမမထွက်ချင်တော့အဲအဲ့ဒါမျိုးလေးပါလေကိုတက်နေတလောက်လीတောင်းတောင်းလေးပေါ့ကိုတို့လူငယ်ရောလူကြီးရောပေါ့လေအပါလေးရောလာရတာပြီးဈေးတဲ့ဝင်အကိုရဲ့ဈေးရောအိမ်ရောလမ်းမှာပေါ်လာရဒီဘာလဲဒီမက်စီရောင်းတိတွေမက်စိုအမြဲတမ်းတက်တယ်နောက်ပြီးရောက်ချင်းပစ္စည်းချတယ်ပစ္စည်းချလိုက်ပြီးတော့မှဒီနောက်မှာရှိတဲ့အဲလက်ဆေးတယ်လက်ဆေးမြက်တစ်ခါပစ္စည်းခင်းတယ်ခင်းပြတဲ့ခါလက်ပြန်စီးတယ်အပါလို့ဆေးနေနေအဲဒီမက်စီရဆေးကြလာရလာကြတရလာကြဆိုတာတကယ်လဲစိတ်စိတ်တယ်ကိုထဲထားလို့ငါထဲထားတဲ့ပုံစံလည်းမဟုတ်ဘူးအကိုနမဖြတ်သွားတဲ့လူလည်းမပါဘူးဆိုရင်ကိုမဖြစ်နိုင်တော့ဘူးဆိုတာဟုတ်လားဒီကဖြတ်သွားလဲဖြစ်တယ်လို့အဘလို့နေနဲ့ကြားတာပေါ့လေနော်ဟုတ်ကြောင်းမဟုတ်ကြောင်းတော့မသိဘူးပေါ့အဲ့တော့ကျူတင်ကာကွယ်ရာပို့ပြီးတော့ကောင်းပါတယ်ကယားပြည်နယ်မှာ COVID-19 ကျူတင်ကာကွယ်ရာတွေပြုလုပ်ပြီးကိုရိုင်းလဲလိုက်နာကျင့်သုံးကြတယ်လို့ဒေသခံတွေကပြောပါတယ်တော်တော်လေးကြောက်စရာတော့ကောင်းတယ်ဒါပေမဲ့ကယားပြည်နယ်မှာမဖြစ်ဘူးလေမဖြစ်ဘူးတိုင်းမဲ့ဈေးသွားတဲ့ချိန်မျိုးဆိုရင်မက်စတက်ရမယ်အိမ်ပြန်လို့ရှိရင်မိသားစုအတွက်ကောပတ်ဝန်းကျင်အတွက်ကောလက်ရည်အတွက်ဆိုရင်လက်ဆေးရမယ်ဈေးတွေတော့လာဖြန်းပေးတယ်အဲ့မျိုးပေါ့နော်ဟိုဘယ်လိုနေပါဘယ်လိုထိုင်ပါတော့နေ့တိုင်းမဲ့ဒီလိုပဲကြုံညာနေရပဲရောလူတွေကဟိုဘယ်လိုပြောမှာတကယ်ဟိုတောက်တရားလည်းရှိတယ်အဲစီကံလည်းရှိတယ်လို့ပြောရမှာပေါ့နော်အဲနေကြတယ်အခုကျမတွေဝင်စံလာချမှတ်ထားတဲ့စီကံစီးပင်းတွေကနေရတယ်ပြီးရတယ်အဲအကြောင်းလို့လည်းဟိုဒီမှာဘယ်လိုပြောမအောင်ဆိုတော့မရှိခဲ့ဘူးပေါ့နော်ခုစစ်တူမှာဆိုတဲတဲကိုပဲနဲတော့မှမဟုတ်တာတိုးနေတာလေစတင်မာလ3ရက်နေ့မနက်8နာရီအထိကျန်းမာရေးနှင့်အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံတွင်ကိုဗစ် -19 ရောဂါဖြစ်ပွားမှုအများဆုံးဖြစ်တဲ့ရခိုင်ပြည်နယ်မှာရောဂါပိုးတွေ့ရှိသူ465ဦးရှိပြီးရခိုင်တိုင်းဒေသကြီးက436ဦးနဲ့ဒုတိယအများဆုံးဖြစ်ပါတယ်တနင်္ဂနွေလုံးအနေနဲ့ COVID-19 ရောဂါဖြစ်ပွားသူ1058ဦးပြန်လည်သက်သာလာသူ358ဦးနဲ့သေဆုံးသူ6ဦးရှိပြီဖြစ်ပါတယ်ရှင်